ဖင်လန်နိုင်ငံမှာဆန်းသက်စေကာဝေးစည်းတစ်မျိုးကို mink လို့ခေါ်တဲ့အမွှေးရှိမွေးပေါင်းကောင်းတွေမှာဆန်းထိုးပေးဖို့ခွင့်ပြုလိုက်ပါတယ်။ဒီခွင့်ပြုချက်ဟာဒီဇင်ဘာလမကုန်ခင်အထိအကျုံးဝင်ပြီးအချိန်ပြည့်ရင်တော့ဆေးဝါးလျှောက်ထားသူဘက်ကအချက်အလက် data တွေတင်ပြရမယ်လို့ဖင်လန်အစားအသောက်ကုကဲရေးအဖွဲ့ကဆိုပါတယ်။ကာဝေးစည်းကိုဖင်လန်သားမွေးမွေးမြူရေးအသင်းနဲ့ဟဲဆင်ကင်တက္ကသိုလ်မှသုတေသီတို့ပူးပေါင်းထုတ်လုပ်ထားတာဖြစ်ပြီးကာဝေးစည်း dose တသန်းရဲ့ထက်ဝက်ခန့်ပြင်ဆင်ထားတဲ့အတွက်မင်းအကောင်ကြီးအားလုံးကိုနှစ်ကြိမ်ထိုးပေးဖို့လုံလောက်တယ်လို့သိရပါတယ်။လူနဲ့ဆန်းသတ်မှုမပြုတ်လောက်ရသေးတာကြောင့်ဒီဆေးကိုစီးပွားဖြစ်မဖြန့်သေးတာလည်းဖြစ်ပါတယ်။အမွှေးရှိမွေးပေါင်းကောင်တွေကိုထိုးခွင့်ပြုလိုက်တာဟာလေဖင်လန်တနိုင်ငံတည်းအတွက်သာဖြစ်ပါတယ်။မင်းတွေဟာလူကိုကိုဗစ်ကူးစက်စေနိုင်တဲ့တရိတ်ဆန်အဖြစ်သတ်မှတ်ခံထားရတဲ့မျိုးတွေသောသတ္တဝါဖြစ်ပြီးသားမွေးတွေသူတို့ကိုမွေးမြူကြတာပါ။ဒိန်းမတ်နိုင်ငံမှာပြီးခဲ့တဲ့နှစ်နိုဝင်ဘာကမင်းမွေးမြူရေးခြံဒီမှာအသွင်ပြောင်းကိုရိုနာဗိုင်းရပ်စ်တစ်မျိုးပြန့်နှံ့ခဲ့တာကြောင့်တနိုင်ငံလုံးမှာရှိတဲ့မင်းအကောင်ကြီး15တန်းကိုတုတ်တင်ရှင်းလင်းလိုက်ရပါတယ်။